အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ခံမှုဖြစ်ပါတယ်တောင်ကိုရီးယားနိုင်ငံမှာနေထိုင်နေတာဖြစ်ပါတယ်တောင်ကိုရီးယားမှာနေထိုင်နေတဲ့ကျွန်တော်ရဲ့မိတ်ဆွေများအတွက်ကျွန်တော်ရဲ့အတွေ့အကြုံတချို့ကို sharing လုပ်ချင်ပါတယ်ဒီတစ်ခေါက်မှာတော့တောင်ကိုရီးယားနိုင်ငံမှာနေထိုင်နေပြီးတော့ရင်မောင်းလိုင်စင်ကိုရယူလူစုများအတွက် sharing လေးတချို့ပြုလုပ်ချင်ပါတယ်အဲ့တော့ကျွန်တော်ရဲ့ Facebook မှာပုံမှာလည်းတင်ထားတာရှိပါတယ်ဒီ Facebook မှာတင်ထားတဲ့စာကိုဖတ်ရတာစံပြတဲ့သူတွေနဲ့နောက်ပြီးတော့ကျွန်တော်ရေးလိုက်ရတဲ့အချက်လက်တွေကိုဒီဗီဒီယိုဖိုင်ထဲမှာပဲတစ်ခါတည်းရှင်းပြပေးချင်ပါတယ်တောင်ကိုရီးယားနိုင်ငံမှာနေထိုင်ပြီးတော့ရင်မောင်းလိုင်စင်ကိုအမှန်တကယ်လိုအပ်တဲ့သူများအတွက်သာရှောက်ထားစေချင်ပါဘာဖြစ်လို့လဲဆိုတော့ရင်မောင်းလိုင်စင်ရှောက်တဲ့အခါကျလို့ရှိရင်9သိန်း10သိန်းလောက်ကုန်မယ်ပြီးတော့ကားဝယ်ရမယ်အဲ့ဒီခါကျလို့ရှိရင်လူရဲ့ရင်တိုက်မှုအာမခံကားရဲ့ရင်တိုက်မှုအာမခံပြီးလို့ရှိရင်တခြားအမျိုးမျိုးသောအာမခံလေးတွေလည်းရှိတယ်ပေါ့နော်ဒီတခါမှာတောင်ကိုရီးယားနိုင်ငံကဥပဒေအရမ်းကောင်းတဲ့အတွက်ကြောင့်ရင်တိုက်မှုတစ်ခုခုဖြစ်တဲ့ခါကျလို့ရှိရင်ရှင်းရတာလည်းတော့ခက်ပါအဲ့တော့နိုင်ငံသားချင်းချင်းရင်တိုက်မှုဖြစ်လို့ရှင်းရတာကလွယ်ကောင်းလွယ်ပေမဲ့ကိုရီးယားသားတွေနဲ့ဒီလိုမျိုးဖြစ်တဲ့ခါကျလို့ရှိရင်ရှင်းရတာအတော်လေးကိုခက်ပါတယ်ပြီးတော့ချုပ်နေရာတွေမှာရင်စိကန်လမ်းစိကန်မလိုက်နိုင်တဲ့ခါကျလို့ရှိရင်ဒဏ်ကြီးတွေလည်းအများကြီးဆောင်ရနိုင်ပါတယ်နော်ဒါကြောင့်မလို့အပဲနဲ့မလျှောက်ထားစေချင်ပါဘူးလိုအပ်တဲ့သူများသာလျှောက်ထားစေချင်ပါတယ်အဲ့တော့ကိုရီးယားမှာနေထိုင်ပြီးတော့ကိုရီးယားရင်မောင်းလိုင်စင်ကိုဘယ်လိုလျှောက်ရမလဲဆိုတဲ့သဘောတရားပေါ့နော်အခြေခံသဘောတရားလေးကိုပြောပြပေးမှာဖြစ်ပါတယ်နောက်မြန်မာပြည်ကနေပြီးတော့ပြည်တွင်းလိုင်စင်ရှိထားတဲ့သူတွေအတွက်ကိုရီးယားပြည်တွင်းလိုင်စင်ကိုပြောင်းမယ်ပေါ့နော်အဲ့လိုလူတွေအတွက်ကိုကျွန်တော်ကအချက်နှစ်ချက်ရှိပါပထမအချက်ကတော့မြန်မာပြည်မှာရှိတဲ့ကိုယ့်ရဲ့တကောင်စီရင်နဲ့မြန်မာပြည်လိုင်စင်ပေါ့နော်ရင်မောင်းလိုင်စင်အဲ့အနှစ်ခုကိုဘာသာပြန်ပေးရပါအင်္ဂလိပ်လိုရယ်ကိုရီးယားလိုရယ်ဘာသာပြန်ပြီးတော့ရန်ကုန်တိုင်းဘဲခူးကလပ်မှာရှိတဲ့နိုင်ငံခြားရေးဝန်ကြီးချုပ်မှာတုံးတဆိတ်ထုတ်ရပါပြီးတော့မှတက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့တောင်ကိုရီးယားတန်ယုံမှာတုံးတဆိတ်သွားထုတ်ရပါအရင်ဦးဆုံးကနိုင်ငံခြားရေးရုံးတဆိတ်မှာတုံးမထုတ်ပဲနဲ့တောင်ကိုရီးယားတန်ယုံကနေတုံးမထုတ်ပေပါအဲ့တော့ဒီလိုတုံးထုတ်လို့ရတာတဲ့စာရွက်စာတမ်းတွေကိုကိုရီးယားနိုင်ငံမှာရှိတဲ့ကိုယ့်ရဲ့လိပ်စာအတိုင်းစာတဲ့ကနေပေးပို့ရပါမယ်ဒီအချက်အလက်တွေကိုရရှိပြီဆိုလို့ရှိရင်ကိုယ်နေထိုင်တဲ့မြို့ရဲ့ဈေးဆက်ရာရင်မောင်းတင်နှန်းကျောင်းတွေမှာသွားပြီးတော့လဲလို့ရပါကိုယ့်ရဲ့အချက်အလက်တွေကိုသူ့ကိုပေးမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ရင်မောင်းလိုင်းမြန်မာပြည်ရဲ့ရင်မောင်းလိုင်းစင်ကိုလည်းအပ်မယ်ပေါ့နော်အဲ့ခါကျလို့ရှိရင်တစ်ဖက်လောက်ဆောင်ရပါတယ်တစ်ဖက်ကြာပြီးနောက်ပိုင်းမှာကိုကဖုန်းဆက်ပြီးတော့ရင်မောင်းလိုင်စင်ရှောက်ထားတယ်ကျွန်တော်ဒီနေ့လာထုတ်လို့ရမလားလို့မေးကြည့်ပါတကယ်လို့လာထုတ်လို့ရတယ်ဆိုလို့ရှိရင်အဲ့ဒီနေ့ပဲသွားပြီးတော့ကိုရဲ့မြန်မာပြည်ကရင်မောင်းလိုင်စင်ကိုအဲ့ဒီတင်နှန်းကျောင်းမှာအပ်ထားခဲ့ရပါတယ်ပြီးတော့ကိုရီးယားပြည်တွင်းလိုင်စင်ကိုသူကထုတ်ပေးပါအဲ့ခါကျလို့ရှိရင်နော်ကိုရီးယားနိုင်ငံတနိုင်ငံလုံးမှာလွတ်လပ်စွာမောင်းနှင်လို့ရပြီပေါ့နော်နောက်တနည်းအားကြတော့ကိုရဲ့ရင်မောင်းလိုင်စင်ရဲ့မြန်မာပြည်ရဲ့ရင်မောင်းလိုင်စင်ပေါ့နော်အဲ့ဒါရဲ့ ID ကကဲ passport ရဲ့ယူပြီးတော့တောင်ကိုရီးယားနိုင်ငံစိုးမြိုမှာရှိတဲ့မြန်မာတန်ယုံကိုသွားပြီးတော့ထောက်ခံစာသွားလုပ်ကပါ3000ပေးရပါတယ်ထောက်ကစားလုပ်ပြီးတော့ရလာတဲ့စာရွက်စာတမ်းတွေနဲ့အတူခုနပြောတဲ့အတိုင်းပဲနှိစက်ရရင်မောင်းလိုင်စင်တင်နှန်းကျောင်းမှာသွားပြီးတော့လဲလို့ရပါလဲတဲ့အခါမှာလည်းအခုနပြောတဲ့ process အတိုင်းပဲလဲရပါတယ်အဲ့ဒီမှာလည်းရင်မောင်းလိုင်စင်ကားပေါ့နော်ရင်မောင်းလိုင်စင်ကက်ကြီးပေါ့အဲ့ဒါလည်း3000လောက်ကျမယ်ထင်ပါတယ်ပြီးတော့ international ကျွန်တော်တို့မြန်မာနိုင်ငံမှာ international license ကိုင်ထားတဲ့သူများကတော့ကိုရီးယားနိုင်ငံကိုစဝင်တဲ့နေ့ရက်နဲ့စပြီးတစ်နှစ်အတွင်းမှာအသုံးပြုခွင့်ရှိပါအကြောင်းအကြောင်းကြောင့်မေ့ပြီးတော့တစ်နှစ်ကျော်ပြီးသုံးတဲ့အခါကျရင်ရင်တိုက်မှုဖြစ်စေစည်းကမ်းဖောက်ပြက်လို့ဖြစ်စေရဲရတားလို့ဖြစ်စေမိတဲ့အခါကျရင်နော်ဥပဒေအတိုင်းဆက်သွားမှာဖြစ်ပါတယ်ပေါ့နော်ရင်မောင်းလိုင်စင်ကလည်းတောင်ကိုရီးယားနိုင်ငံမှာရှိတဲ့အမျိုးမျိုးနယ်နယ်မှာရှိတဲ့အစိုးရအကြောင်းတွေပုဂ္ဂလိကတင်နှန်းအကြောင်းတွေမှာသွားပြီးတော့အပ်လို့ရဒီမှာဆိုလို့ရှိရင်ဒိုရိုအန်ချောင်းဂွမ်းလီဂုံတန်အဲ့ဒီကနေလုတ်တဲ့ဂုကာမြောင်းသောပြောင်းချန်ဆိုတာရှိဒါကအစိုးရတင်နှန်းအကြောင်းပေါ့နော်ပြီးတော့အီလီဗန်ဂျာသုံးချောင်းအွန်ချောင်းဟပ်ကွန်ရှိမယ်ပြီးတော့ဂျာသုံးချောင်းအွန်ချောင်းဂျောင်းမွန်ဟပ်ကွန်ရှိကျွန်တော်ကတော့ဂျာသုံးချောင်းအွန်ချောင်းဂျောင်းမွန်ဟပ်ကွန်ကနေပြီးတော့စင်တာဖြစ်ပါတယ်ကိုကြိုက်တဲ့တင်နှန်းအကြောင်းကိုတက်လို့ရပါတယ်တင်နှန်းအကြောင်းကလူလည်းမများဘူးအချိန်လည်းမပေးရဘူးတိန်လည်းရမယ်ရေးဖြည့်ကွင်းပတ်မောင်းလမ်းထွက်မောင်းအကိုလို့တစ်ချိန်နဲ့အောင်လို့ရှိရင်10ရက်ကနေ15ရက်အတွင်းမှာရင်မောင်းလိုင်စင်ထွက်ပါတယ်တကယ်လို့တင်နှန်းကျောင်းမှာလူကအများများလို့အချိန်ကညှိရတာဆင်ပြေဘူးဆိုလို့ရှိရင်တစ်လအတွင်းလိုင်စင်ထွက်ပါတယ်ကိုကအချိန်ကလည်းမရဘူးတင်နှန်းကျောင်းကလည်းအချိန်မရဘူးဆိုလို့ရှိရင်နော်နှစ်လ3လလောက်တော့ကြာတတ်ပါတယ်နော်ပြီးတော့ရင်မောင်းလိုင်စင်စလျှောက်တဲ့ခါကျလို့ရှိရင်တင်နှန်းကျောင်းစအပ်တဲ့ခါကျလို့ရှိရင်သူ့ရဲ့ process တွေကဘယ်လိုလဲဆိုလို့ရှိရင်အရင်ဦးဆုံးကျွန်တော်တို့မျိုးလုံးဆက်ကပါတယ် ill ကျောင်းဖို့ထုံးလို့ခေါ်တဲ့ number 1အမျိုးစားပေါ့နော် gear ပေါ့ဒါကတော့ကျွန်တော်တို့မျက်လုံးရင်ပြီးတော့အယောင်ခွဲခြားသိမြင်မှုနားရည်စစ်ကအီကျောင်းပို့ထုံးလို့ခေါ်တဲ့နံပါတ်1မျိုးစားပေါ့အော်တိုပေါ့ဒီကောင်ကကြတော့မျက်လုံးမဲ့စစ်ကပါအဲ့တော့စစ်စစ်လို့အောင်ပါပြီဆိုလို့ရှိရင်တင်းနှန်းကျောင်းမှာငွေသွင်းရပါငွေသွင်းပြီးတော့ဂျိုးထုံးအန်းကျောင်းဂျိုးယုဆိုပြီးတော့ရှိပါတယ်အန်းကျောင်းဂျိုးယုပေါ့နော်ဒါကတော့ရင်စည်းကမ်းလမ်းစည်းကမ်းနဲ့ပတ်သက်တဲ့တင်းနှန်းပေါ့နော်ဒါက3နာရီဖြစ်ပါတယ်တစ်နာရီမှာဗီဒီယိုပြတယ်နှစ်နာရီကတော့ဟောပြောတယ်အဲ့ဒါတက်ပြီးတဲ့ခါကျလို့ရှိရင်ရေးဖြည့်ဖြည့်ရရေးဖြည့်ကတကယ်လို့ကိုကရေးဖြည့်အောင်နေဆိုလို့ရှိရင်ခုနကျွန်တော်တို့ရှောက်လွှာတင်ရပါတယ်တင်းနှန်းအတုံးကရှောက်လွှာကျွန်တော်တို့ဖြည့်ရပါအဲ့ဒီရှောက်လွှာမှာတစ်ပုံနှစ်ပုံကတ်တယ်ပြီးတော့ကိုကရှောက်လွှာဖြည့်တယ်အဲ့ဒီရှောက်လွှာပေါ်မှာပဲစိတ်စစ်ချက်အောင်လို့ရှိရင်အောင်ကြောင်းတုံးတဆိတ်ထုတ်ပေးတယ်ခုနရေးဖြည့်ကလည်းရေးဖြည့်အောင်လို့ရှိရင်တုံးတဆိတ်ထုတ်ပေးတယ်ပြီးတော့တကယ်လို့ရေးဖြည့်မအောင်ဘူးဆိုလို့ရှိရင်တစ်တောင်းပေးပြီးတော့ထပ်ဖြည့်ရပါတယ်နောက်နေ့ထပ်ဖြည့်လို့ရ
เนาะทีนี้จ่าเลยสรุปရှင်น้องนี่ผีลงยาเลยตะโพมอยู่เนาะพี่รออ่าวมาพี่สรุปရှင်กูน่ะต้องใส่ถูได้ตาย้วยเนี่ยอดูตั้วพี่รอกวนบ่มองน่ะโอ้ตั้วพี่ฉอกลวดเต็งอ่ะเออกวนบ่มองเนี่ยคามาเลยตรอกก็ตะยักกูหน่านาหีหน่ายัดเต็มไปเลยเต็มไปพี่รอสามวยผีแม่ยักกูกูอ่ะยวยอ่ะกูอ่ะสามวยผีแม่ยักกูยวยพี่รอไอ้นี่แจ้มาสามวยตั้วผีแม่ตั้วผีพี่รอရှင်จ่าเลยสรุปရှင်ต้องยัดยောင်းนี่จ้ะต้องยัดยောင်းนี่มาเ
application 이래 시바래.
Error application nele dona bi lo teacher le sa o lou me so lo shin no on bo teacher ma le ko no error tai ya wa me tu so bi lo yee tha de da di ma parang song license shao me tu ba nya bo no da le de ya le chat win bi lo phat ji bo no shin che kum sa so da ga do yop pai sai ya bo no se se chi chin le myalong ye na ye sit da bo se se mu go yin maw tan nan ne shi de se se khan do mo pyin ba sai yom ma se se nai ma le tacho lu li tacho tin nan chaung ne ya do the de ma se sit de ne ya shi de na ye myalong ye sit de အခန်းရှိတယ်ပေါ့နော်အဲ့ဒီမှာဆေးဆေးလို့ရတယ်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်ပြင်ပဆေးရုံမှာနေဆေးလို့ရပါဘူးပေါ့နော်အဲ့တော့ဒီမှာဘူးကြောင်းရယ်ခန်းလုံးရယ်ထဲဘက်ခွန်းရယ်အဲ့ဒီတန်တန်းကြောင်းနေရှိတယ်အဲ့ဒီတန်တန်းကြောင်းနေမှာတော့ရုပ်ပိုင်းဆိုင်ရာဆေးဆေးမှုစင်တာမရှိဘူးပေါ့နော်ထဲထဲမှာနော်မျက်စိဆေးဆေးတဲ့နေရာမရှိဘူးပြင်ပဆေးရုံမှာပဲဆစ်ကားတာပေါ့နော်
ဒီလိုမျိုးဆိုပြီးတော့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 ဒီလိုမျို
အဲ့ဒါငွေပြန်သွင်းပြီးတော့ထိုက်ပြရပါအဲတင်နန်းကတက်မှတ်ထားတဲ့ကားကိုပဲမောင်းရတာပါအဲ့ဒီကားကကွန်ပျူတာစင်ဆာတွေနဲ့ချိန်ထားတာဆိုတော့အမှတ်တစ်ခုလောက်တိုင်းအမှတ်နှုတ်ပါဒါမှမဟုတ်လို့ရှိရင်လဲစက်ကနေပြီးတော့ရေချင်းပြည့်မြူဆိုပြီးတော့ရှေ့ကျော်အင်ဂျီတာလို့ပြောပါတယ်လူလူပြန်မကြည့်ဘူးပေါ့နော်ကားကတော့အဝါရောင်ကားပဲအပေါ်မှာတက်ဆီဘုတ်လို့မျိုးရှိတယ်အဲ့ဒီမှာဂျန်
အဲ့တော့ကွင်းပတ်တဲ့အခါကစလဲဆုံး9မိနစ်နဲ့30စက္ကန့်ပဲရှိပါတယ်တချို့ကားဝန်တွေကတော့9မိနစ်နဲ့40စက္ကန့်ဆိုပြီးရှိပါတယ်ကားပါကင်ထိုးတာကနှစ်မိနစ်ပါအဲ့ဒါအပါအဝင်9မိနစ်နဲ့30စက္ကန့်လို့ပြောတာပါအဲ့တော့ဒီမှာဆိုလို့ရှိရင်ဒါရမှာပေါ့နော်80ကျောင်းရင်ရပြီအမှတ်တရ80ထားတယ်အဲ့တော့ကိုကနှုတ်ခမ်းသွားရမယ်80လောက်ထိကျန်မယ်ဆိုရှင်အောင်းတယ်ပေါ့နော်သူကလည်း90လောက်ထိဆို
ပါတယ်ဒီနေ့ကျွန်တော်တို့ကတော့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 ဒီနေ့ကျွန်တော်တို့က
ဒီကောင်းကကြတော့အမှတ်တရပေးထားတဲ့နှုတ်သွားမဲ့သဘောပဲငါမဲ့ဆက်မဲ့နှုတ်သွားမဲ့မလို့လို့ရှိရင်ပေါ့နော်ဒါတော့အပြင်ဖြေခြင်းဖြစ်ပါစစပေါင်းလမ်းကွာဝေးရာသူကငါးကီလိုမီတာနဲ့တက်ကိုစကလေးခုရှိပါတယ်တစ်ခုကြတယ်ပေါ့နော်ကြာရဖြေရတာပါအတန်းကြီးပုံတော့ဖွင့်ပေးထားတယ်အဲ့တော့တချို့ပြောကြလေတွေကတော့အများကြီးပဲပေါ့နော်တင်နန်းမှာဒါတွေကတင်လိမ့်မယ်ကျွန်တော်ကဆက်တော့မပြောတော့ဘူးပေ
เนาะอารมณ์แม้เส้นไปပါซิอารมณ์เจซุบา